อันนี้ว่าเลยตะนี้ก็เลยนี่จ้ะตั้วเปลี่ยนเปียตั้วเปลี่ยนมาละอ๋อหูตะนี้เมสซี่ปูวาละตัวเนาะโอเคก็เนี่ยวาละวาละตายบาซาด้วยเลยนะบาซาบาซาโมเนาะโมเนี่ยวาตะนี้ก็เลยเบสซี่มาเปียเนาะวาเลยก็ปาเลยไม่ใช่หรอปาไม่ใช่หรอดีข้าวจ้ะเองคว้ยใส่มาละตะคายแล้วเสี่ยวหวยจี้มาซีเซมาละบลูคว้ยใส่คว้ยใส่หมดเราไม่เปียอเต้ซ้าท้วนเปลี่ยนกลางมั้ยลูกอะไรโดนเยอะอเต้ซ้าท้วนเปลี่ยนกลางซ้าท้วนเนาะอีนไลน์กลางมั้ยเนี่ยอีนไลน์อ่ะเราซีนเนี่ยไปทิ้งตัวมั้ยเนาะอ๋อซีนเนี่ยไปทิ้งอ๋ออเต้ซ้าท้วนมาอย่างเนาะแล้วแม่มีมาว่าอเต้ซ้าท้วนเนี่ยเต้โหท่องจ่อวะมั้ยเนาะโอเคอ่ะบลูมาซีนเนี่ยดิซีนเนี่ยไปคลีอัตตก็ทิ้งวางมั้ยปุ๊บเลยขึ้นน่ะวะเนาะดูอย่างเลยว่าอลูได้อลูชินเนี่ยก็เลยย้าเนี่ยအလုံးဝေးရလဲမြန်မြန်ရနေပြီဆိုတော့လေတော်မေးရပါတော့နော်ဘလို့စီစဉ်လဲပေါ့ဘလို့ဆုံးဖြတ်မလဲဆိုတော့အဲ့တော့ကျွန်တော်အသိစလို့မေးကြည့်တာဆက်စိတ်ဝါလာလို့မပြောအစားတူပဲပြောတယ်အစားတူဆိုတော့နော်ဟုတ်ဟုတ်ပြီအဲ့ကျွန်တော်လေစေုံပြပွိုင်းလဲထူးခြားမှုနဲ့ချင်းကျွန်တော်ပြန်ပြောပြီနော်ဟုတ်ကဲ့ကျွန်တော်အခုအလုံးဝေးလေးဆက်ရတယ်ဟုတ်8,400ဆက်ရတယ်နော်မနော်ဟုတ်ကဲ့အလုံးဝေး8,400အလုံးရှင်လေးစုတော့မပြောဘူးဘလို့ဒါလေးလူတန်းပေးကြရတော့မနော်ယောဂတွေကင်းရှင်းပြီးတော့ဒီမ ాయి ရီနဲ့တိုးတက်ကြပါစေဆိုဆုတောင်းမိပါတယ်။ကျေးဇူးတင်များကြီးတင်ပါတယ်။ဟုတ်ကဲ့ပါနော်။ကိုကောင်းမင်းတို့အဖွဲ့ရောလူရှင်တွေရောအားလုံးပဲ။ဟုတ်ကဲ့ပါနော်။ဒီကိစ္စပဲအရိယာခလေးလေးကောင်းရေကျွန်တော်ကိုင်ကြီးရဆိုနေတာကြာ။နော်။အဲ့လိုမျိုးတွေဟုတ်ကဲ့။ဒီစီကရေတွေဝင်လာတယ်။ဟုတ်တယ်ကွယ်။အာဘိုက်တာအဖူတွေရာလိုက်ချက်ကပြန်မပင်တော့။ဟုတ်လား။ဟုတ်။အင်းချက်ကဆူထွားပါ။ချက်ကဆူထွားနော်။အချိုးတွေလည်းမြင်ရနော်။ဟုတ်။ရှောင်းရကြခွေရတနင်္ဂနွေနေ့မှာထိုင်တာဆိုတော့လေဟုတ်ဟုတ်တနင်္ဂနွေနေ့ကြမှာတော့ဟုတ်အဲ့လိုအစားစားလာပြီးတော့ကျွန်တော်ပုံမှန်တိုင်းစားရတာဒါမှမဟုတ်သူစားရင်နည်းနည်းပဲစားလာများများစားစားရစားရခွေစားစားရင်တဝစားလာတဝစားလာဟုတ်ဟုတ်ပြီနည်းနည်းမစားဘူးနည်းနည်းမစားဘူးစားလဲစားလဲအိတ်လဲအိတ်နိုင်တယ်စားလဲစားလဲအိတ်လဲနိုင်တယ်ဟုတ်ဒါရေโอเคပြန်တော့မှာနော်